သက်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခါမှာတော့ဝိညာဉ်လှည့်ကွက်လီလာဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးကြပါရစေရှင်ကျမကတော့အစီအစဉ်တင်ဆက်သူဟေမန်ကိုကိုပါပရိသတ်တို့အနေနဲ့ဒီ audio ပေါ်လေးကို VPN လေးဖွင့်ပြီးတော့နားဆင်ဖို့အတွက်တောင်းဆိုကြပါရစေရှင်မြိုင်သားရတဲ့အမည်နဲ့လိုက်ဖတ်အောင်မင်းရွာတဲပုံကတာယာလာသည်ကွင်းတီတီကိုဖျက်၍ကွေးဝိုက်စီစင်လာသောချောင်းရိုးနှဘေးတွင်ရွာတဲထားခြင်းပင်ရွာဝိုင်းပုံတရံဖြစ်၍တစ်ကြီးဝါကြီးများဖြင့်အရေးအာဝတ္တကမြိုင်လာသည်ရွာ၏အရှိဘက်တွင်ဖုန်ကြီးကျောင်းနှင့်စေတီတော်မှတပ်ပယ်လာသည်ရွာ၏မြောက်ဖက်တစ်ဖာလုံးခန့်အကွာတွင်တင်းကျိုင်းစကြက်မြေရှိ၍အုတ်ကူအစီရီရှိနေခြင်းကရွာငယ်တော်လေစီးပွားရေးတောင့်တင်းသူများနေထိုင်သည်ကိုတည်သားစေသည်မြိုင်သားရွာနှင့်၃မိုင်ခန့်အကွာတွင်ထိန်တော်တဟပ်ပင်လက်ပံရွှေတော်ရွှေငယ်အစရှိသောရွာများမှာတရွာနှင့်တရွာဆက်ဆံနေကြသည်မြို့ပေါ်နှင့်က10မိုင်ကျော်ခန့်ကွာဝေးကြသည်ကရင်ဗမာရခိုင်လူမျိုးစုံနေထိုင်ကြ၍ကရင်လူမျိုးများမှာအများစုဖြစ်ကြသည်မြိုင်သားရွာမှစောမန်းဝင်းဆိုလျှင်ရွာနီးချုပ်ဆက်ကြီးရွာများသာမကမြို့ပေါ်အထိပင်တည်ရှိသူများကြသည်သူ၏ဖခင်စောကျော်ထူးမှာတစ်ချိန်ကကရင်ဗိုလ်တအူးဖြစ်ခဲ့ဘူးသည်ပင်စောမန်းဝင်းတွင်စောတူတူအမည်ရှိသောသားတစ်ယောက်ရှိကရန်ကုန်စစ်တက္ကသိုလ်တွင်ဆရာဝန်ဘွဲ့ကိုယူ၍မြို့ပေါ်၌စေကံမဖွင့်မဲမြိုင်သားရွာ၌ပင်စေကံဖွင့်ပြီးနေထိုင်လေသည်ထို့ကြောင့်မြိုင်သားရွာနှင့်နီးသောကြေးရွာများမှာလူနာရှိလျင်ဒေါက်တာစောတူတူစီတို့လာရောက်ပြသတတ်ကြသည်မနက်ခင်းအလင်းရောင်ကိုနေရောင်ကြီးကခပ်ပါပါဖြန့်ပတ်ထား၏အချိန်ကနနက်9နာရီခန့်ဖြစ်သည်ချောင်းရည်ပြင်မှာလေတဟူဟူတိုက်ခတ်နေသဖြင့်လှိုင်းချက်ခုတ်ကလေးများမှာတလက်လက်ဖြစ်နေသည်ချောင်းအရှိဘက်မှာလေငယ်တစ်စင်းမှာရေးကြီးတုပ်ပြနှင့်မြိုင်သားရဘက်သို့လှော်ခတ်လာနေသည်လေပေါ်တွင်ယောက်ျား2ဦးမှာလေကိုမနာတဲ့လှော်ခတ်လာကြပုံရသည်ထို့နောက်ဦးစောမန်းဝင်းတို့အိမ်စိတ်တွင်လေကိုစိုက်ကပ်လိုက်သည်လေပေါ်ရှိမိန်းနေရန်ရှိသောလူနာ2ဦးကိုစောင့်အနှင်းငယ်အုပ်၍ပွေ့တင်လာကြပြီးနှုတ်မှလည်းလှမ်းမိနေ၏ဒေါက်တာစောတူတူရှိသလားခမဦးစောမန်းဝင်းမှာအတန်များကိုကြား၍အင်ချန်တကားကိုဖွင့်ပြီးထွက်လာသည်စေကမှာအိမ်ရှိမျက်နှာစာနှင့်တွဲဆောက်ထားတာဖြစ်သည်ဦးစောမန်းဝင်းဒီမှာကျွန်တော်တူမလေးနှင်းမြလေးညပိုးထိလို့ဗျာဒေါက်တာရှိရမို့လားအေးရှိရအထက်ဝင်ကြတားဒီမှာလူနာရောက်နေတယ်ဦးစောမန်းဝင်းကခြံထဲသို့လှမ်းပြောလိုက်သည်လာပြီအပဒေါက်တာစောတူတူမှာခြံထဲတွင်လမ်းလျှောက်နေရကအိမ်မော်သို့တက်လာသည်ထို့နောက်စီးအိတ်ကိုယူလာပြီးလူနာကိုစမ်းသက်ရင်းမိလိုက်သည်ဘာဖြစ်တာလဲညအပေါ့သွားရင်းနဲ့ဘာခေါင်ကိုက်လိုက်မှမသိဘူးဆရာပိုးထိတယ်လို့တော့ထင်တာပဲအိတ်ချင်နေပဲပြောနေရဆရာလူနာရှင်ဖိုးကြီးမှာဗမာလူမျိုးဖြစ်ဟန်တူ၍အသက်60ကျော်ခန့်ဖြစ်ပြီးလူနာအမျိုးသမီးလေးကအသက်20ကျော်ခန့်ဖြစ်သည်တနာကမရှိသူလေးဖြစ်၏သူမ၏မျက်လုံးများကမေးနေသည်ဒေါက်တာစောတူတူကလူနာ၏မျက်လုံးများကိုလှည့်၍မိထိုးကြည့်လိုက်ပြီးတဲ့နောက်လိုအပ်သည်များကိုပြင်ဆင်၍လူနာကိုသွေးပေါင်ချင်းတိုင်းလိုက်သည်ဒေါက်တာစောတူတူမှာမျက်နှာအနှဲငယ်ပြတ်သွားပြီးလူနာရှင်ကိုမေးလိုက်သည်ဘယ်လာကြရလဲထိန်တော်ရွာဟာပါခင်ဗျားတို့လူနာက pressure မှမရှိရတာပဲသူ၏စကားကြောင့်လူနာရှင်3ဦးမှာတွန့်လှုပ်ဖြစ်သွားကြသည်ဒါဆိုမရတော့ဘူးပေါ့ဟုတ်လားဒေါက်တာသူတို့၏အမေစကားကိုပြန်ဖြေရန်ဒေါက်တာစောတူတူမှာစိတ်မကောင်းဖြစ်သွားသည်ဟုတ်တယ်ဦးလေးအချိန်နောက်ကျသွားပြီရွာကိုပြန်ခေါ်သွားလို့ရအောင်ကျွန်တော်စိတ်တလုံးထိုးပေးလိုက်ပါမယ်အဖိုးကြီးမှာမချစ်တင်ခဲ့ဖြင့်တောက်တစ်ချက်ခောက်လိုက်သည်ငါသမီးလေးဒင်းကြောင့်တည်ရတာတစုံတစ်ယောက်ကိုအပြစ်တင်နေပုံရသည်လူရဲ2ဦးကလူနာကိုပွေ၍လှေပေါ်သို့တင်ပြီးအဖိုးကြီးကိုပွေခိုင်းထားသည်ထို့နောက်လှေကိုခတ်သက်လှော်ကပြန်ထွက်သွားကြတော့သည်သူတို့ပြန်သွားပြီးတဲ့နောက်ဒေါက်တာစောတူတူမှာပစ္စည်းရများကိုသိမ်းဆည်း၍စေကန်းပြင်သို့ထွက်ရန်ပြန်လိုက်သည်အမတ်မတင်ဂရင်ကောင်းပေါ်မှာဆင်ဆွဲဘီလေးတစ်ချောင်းကိုသူတွေ့လိုက်ရသည်စိတ်ထဲတွင်လည်းစဝေစဝါဖြစ်သွားသည်စောကလူနာအမျိုးသမီးလေးမှာစံတိုလေးနဲ့မှုထုတ်ပြီးကဘလို့လို့ရောက်လာပါလိမ့်သူတွေးမရပါသူမရောက်ခင်ကဘယ်လူနာမှသူ့စီကိုရောက်မလာသေးပေအတွေ့များစွာနှင့်ဘီကလေးကိုယူ၍သူ့အိမ်မော်သို့တလာခဲ့သည်အချိန်ကမနက်10 နာရီခန့်ရှိပြီဖြစ်၏ဒေါက်တာစောတူတူနှင့်ဦးစောမန်းဝင်းတို့သားဖ2ယောက်မှမနက်စာကိုအတူတူစားနေကြသည်ဒီကနေ့ကလာပြည့်နေမှုသူတို့သားဖတသက်လို့စားကြသည်တအိမ်လုံးတွင်သားဖ2ယောက်ထဲသာရှိကြသည်
စောတူတူ၏မိခင်ချောနှမ်းကြမုံမှာလွန်ခဲ့သော8နှစ်ခန့်ကပင်ဆုံးပါသွားခဲ့သည်ခြံထဲတွင်နှင်းစီပန်းများကိုစီးပွားဖြစ်စိုက်ပျိုးထားရှိကအလုသမားများကလည်းသူ့တန်လျားနှင့်သူဖြစ်သည်သူတို့သားဖနှစ်ယောက်မှထမင်းစားရင်စကားတပြောပြောရှိနေကြသည်အပမနက်ကလူနာကလေထိန်တော့လို့ပြောတယ်အဲ့ဒါသူတို့ကိုအပားသိလားစောတူတူကမေး၏အပားမသိဘူးထိန်တော့ကတော့ဖြစ်နိုင်တယ်ဦးစောမန်ဝင်ကပြန်ပြောသည်လေတိုက်သွားလို့လွန်ခဲ့တဲ့9နှစ်ကထိန်တော့မှာမိသားစုလိုက်လူ4ယောက်တေးသွားဖို့ရဆိုတာဟုတ်လားအပားဒေါက်တာစောတူတူမှာသူ့၏အမေစကားကြောင့်ဖခင်ဖြစ်သူ၏မျက်နှာမူရာအနှဲငယ်ပြောင်းသွားသည်ဟုထင်မိသည်ဟုတ်တယ်လေးစင်နှမောင်းတိုက်သွားတာဦးစောမန်ဝင်း၏စကားသံများမှာအနှဲငယ်တုံနေတရားရှိသည်စကားသံများလည်းခဏတိတ်သွားကြ၏သူကြားသိထားသည်များမှာတကယ်ပင်ဖြစ်မိဟုဒေါက်တာစောတူတူသိလိုက်သည်စားတောက်၍ပြီးစီးသွားပြီမို့လို့စောတူတူမှာပကံခွက်ရောက်များကိုစီကြောသိမ်းဆဲနေလိုက်သည်ပြီးလျင်စာကြည့်ကန်းထိုင်ကုန်တွင်ထိုင်၍စဉ်းစားနေမိသည်လူနာမိန်းကလေးမျက်နှာမှာသူနှင့်ခက်ဆင်ဆင်တူတရားရှိသည်ဟုလူနာ၏မျက်လုံးကိုလှမ်း၍မိထိုးကြည့်စဉ်ကသူမ၏အကြည့်ကိုပြန်မြင်မိသည်လူအကားပကတိလိုပင်အကြည့်ကဆူရှနေ၏သွေးပေါင်တိုင်းသောအခါပရက်ရှာကမရှိပေအခန်းထဲတွင်ကြံရစ်ခဲ့သောဘီလေးနှင့်ဘာရင်မသိဆက်ဆက်တွေးနေမိသည်စာကြည့်စပွဲပေါ်မှာစပွဲတင်နာရီမှအောက်သို့ပြုတ်ကျသွားသည်ကြွတ်တိုးသွားသည့်အထင်နှင့်ပြတ်တင်ထားလိုက်၏ထို့နောက်စာကြည့်ကန်းအတွင်းမှရေမိုးချို့ရန်အပြင်သို့ပြန်ထွက်လာခဲ့သည်စောတူရေစောတူအပြင်ဘက်မှခင်လေး၏အတန်နတ်ခင်လေးမှာဒေါက်တာစောတူတူတို့နှင့်ခြံချင်းကပ်လျက်အိမ်မှဖြစ်သည်ဦးစောကျော်နိုင်နှင့်ဒေါ်နန်းခင်မွေတို့၏သမီးကလေးဖြစ်သည်စောတူတူနှင့်အသက်ချင်းမကွာလားကျောင်းနေဘက်တငယ်ချင်းများဖြစ်ကြပြီး10တန်းအတူအောင်သောအခါနန်းခင်လေးကစီးပွားရေးနှင့်ပွဲယူခဲ့သည်သူတို့နှစ်ဦးမှာချစ်သူများမဖြစ်ကြသေးတော့လေလူကြီးချင်းကစိတ်ဆက်ပေးထားကြသည်ခင်လေးငါခြံထဲမှာစောတူတူကလှမ်း၍အတန်ပြူလိုက်သည်နန်းခင်လေးသူ့အနာသို့ရှောက်လာသည်ဒီနေ့လာပြီနေလေကြောက်သွားပြီးတော့ဖះမှာရှည်တက်ပင်မလို့အဲ့ဒါနင်းလိုက်အောင်မလားနန်းခင်လေးကသူ့ကိုပြောသည်ငါမလိုက်တော့ဘူးခင်လေးရဲ့ဒီမှာအလုပ်ရှိသေးလို့နေမဲသွားလိုက်တော့နော်စောတူတူကအရေးချိုးနေရင်ပြော၏နေရလေစီးကမ်းမှာလူနာလည်းမရှိပဲနဲ့ဘာအလုပ်ရှိလို့လဲနန်းခင်လေးကသူ့ကိုပြန်မေးသည်နေမဲသွားလိုက်ပါခင်လေးရဲ့ငါမလိုက်တော့ဘူးနော်သူကနန်းခင်လေးကိုချော့တလို့နှင့်ပြော၏အေးဒါဆိုလဲပြီးရောနန်းခင်လေးပြန်သွားသည်ညိုင်သားရရွာကလေးမှာအင်ဂျင်90ခန့်ဝန်းကျင်ရှိသည်အများစုမှာကရင်လူမျိုးများဖြစ်ကြပြီးဗုဒ္ဓဘာသာဝင်များဖြစ်ကြ၍ဘာသာရေးကိုအလွန်ကြီးညိုကိုင်းဆိုင်ကြသည်လာပြည့်နေ့ရောက်တိုင်းဖះเจ้าငံစီဒီပထိုးသို့သွားကပန်းကက်ရှေကက်အလုံးများလောက်ကိုင်း၍ကုသိုလ်ယူတတ်ကြသည်ထို့ကြောင့်လည်းနန်းခင်လေးမှာကျောင်းသို့သွားရန်စောတူတူကိုဝင်ခေါ်ခဲ့ခြင်းဖြစ်သည်နန်းခင်လေးပြန်သွားပြီးတဲ့နောက်စောတူတူမှာအဝတ်စားများလဲပြီးစာကြည့်ခန်းထဲသို့ဝင်လာလိုက်သည်အချိန်က12နာရီပင်ထိုးကားနေပြီဖြစ်သည်ဒီကနေ့ဒေါက်တာစောတူတူစေကန်တွင်လူနာအတော်များများရောက်နေသည်ထိန်တော်ရွှေငယ်လက်ပံတို့ဘက်ကလူနာများကအများစုဖြစ်သည်တောသူတောင်သားများဖြစ်ကြ၍အလုတ်ကျန်းလောက်ကန်ရသူများဖြစ်သလိုရာသီဥတုပြောင်းချိန်မို့လို့ဖျားနာကြသူများရှိသည်တန်ရအနာတရားကြောင့်ရောက်လာကြသူများလည်းရှိ၏ဒေါက်တာစောတူတူလူနာတယောက်ကိုခေါ်လိုက်သည်နံပါတ်3ကိုဖိုးအေးလူနာတဦးအခန်းထဲသို့ဝင်လာ၏ထို့နောက်လူနာကကရင်မော်တွင်လဲလျောင်းလိုက်သည်ဘာဖြစ်တာလဲဖျားလို့ဆရာလူနာကိုသူစမ်းသပ်စစ်ဆေးလိုက်ပြီးတဲ့နောက်စိတ်တလုံးထိုးပေးလိုက်သည်တောက်စီးများကိုသူ့အချိန်နဲ့သူတောက်ရန်လူနာရှင်ကိုခေါ်၍ပြောနေသည်ထို့နောက်လူနာမတန်းရေးရန်ရွာမီကိုမေးလိုက်သည်ဘယ်ရွာအားလဲထိန်တော်ရွာအားဆရာအော်ထိန်တော်ဆို၍ပိုးထီတော်မင်းကလေးကိုသူသွားပြီးတော့တတိယမိသည်ဒါနဲ့ခမတို့ရွာကနှင်းမြဆိုတဲ့မင်းကလေးပိုးထီတာအခြေအနေဘယ်လိုရှိလဲဗျာလူနာနဲ့လူနာရှင်မသူ့၏အမေစကားကြောင့်ကြောင်အံ့ဖြစ်သွားကြသည်ဆရာနှင်းမြပြီးခဲ့တဲ့9နှစ်ကပဲ52မောင်းတိုက်လို့ဆုံးသွားတာလေဟမ်လူနာရှင်၏စကားကြောင့်သူတွေ့ဝေသွားမိသည်စဉ်းစား၍မရအောင်ဖြစ်သွား၏ဒါဆိုပိုးထီလို့လာတဲ့နှင်းမြကဘဲကလဲသူ့ထိန်တော့ကလို့အတိအကျပြောသွားတာဖြစ်သည်ဘလို့ဖြစ်ပါလိမ့်ဆက်ပြီးတော့မစင်စားတော့ပဲသူ့အတွေ့များကိုဖျက်လိုက်သည်နောက်ထပ်လူနာတဦးရဲ့အမိကိုခေါ်၍ဆက်လက်ကူတာပေးနေလိုက်သည်သို့တော့လူနာများရှင်းသွားချိန်တွင်နေအတော်မြင့်နေပြီဖြစ်သည်
နောက်တစ်နေ့သူခင်လေးနှင့်ခြံထဲသို့ထွက်လာခဲ့သည်ခြံထဲတွင်နှင်းစီပန်းများကဝမ်းဝါဆွဆွဖြင့်အပြားရိုင်ပွင့်နေကြသည်ခြံအကျယ်ဝန်းမှာနှစ်ဧကန်တသားသာရှိ၍တစ်ပင်ပန်းများနှင့်စိမ့်လန်းဆူပြေးနေသည်ခြံလုံသားတဦးကပန်းများကိုရှေးလောင်းပေးနေပြီးအလုသမားခေါင်းဆောင်ဦးစောဆန်ခင်ကသူတို့ကိုမြင်သွားသဖြင့်လန့်ခေါ်နေသည်ဆရာကျော်စေကမှလူပါသွားပြီနဲ့တူတယ်ဒီဘက်ကိုလာကြလေဦးစောဆန်ခင်ကထိုင်ကုန်များကိုသူတို့စီကိုယူလာပေးသည်ဦးစောဆန်ခင်မှာစောတူတူငယ်စဉ်ကပင်ဒီခြံထဲတွင်အလုသမားဖြစ်လောက်ကန်လာခဲ့သူဖြစ်သည်စောတူတူ၏ဖခင်ဦးစောမန်းဝင်းနှင့်တက်တူရွှေတူများလည်းဖြစ်သည်သူတို့နှင်းစီပန်းကမှာတပိုင်းတနိုင်ဟုဆိုတော့လေပန်းများလှန်လိုက်ပွင့်ခြင်းတွင်စိုက်ကဲ3-4စင်းဖြင့်မြို့ပေါ်သို့သွားပေါ်လာသည်ထိုလူများကိုဦးစောဆန်ခင်ကသာဦးဆောင်၍လောက်ကန်လာခဲ့တာဖြစ်သည်စောတူတူကိုစေကြောင်းသို့ပို့နိုင်ခဲ့သည်မှာလေဤနှင်းစီပန်းကများ၏အကျိုးကျေးဇူးကြောင့်များပင်ဖြစ်သည်ဒါကြောင့်လဲစောတူတူတို့သားဖာမှဦးစောဆန်ခင်ကိုအစအရာရာတလီတစားဆက်ဆံကြသည်ဦးစောဆန်ခင်၏ဇနီးနန်းမြကြနှင့်စောတူတူတို့၏မိခင်နန်းကြမုံတို့မှညီမဝမ်းငယ်များဖြစ်ကြပြီးရှေ့စဉ်နောက်စဉ်ကွဲလွန်သွားကြတာဖြစ်သည်မြို့နှင့်အလံဝင်ပြီးလမ်းပန်းဆက်သွယ်ရေးမှခေါလွန်သဖြင့်အဖျားယောဂါကိုစေမီတို့နှင့်ကုသရာကကွဲလွန်သွားကြခြင်းဖြစ်သည်တို့ကြောင့်လဲစောတူတူကဆရာဝန်ဖြစ်လာသောအခါမြို့ပေါ်တွင်စေကံမဖွင့်မဲမိမိတို့တောနေတဘာဝတူလူရန်စားများအတွက်ရည်ရွယ်၍အိမ်၌ပင်စေကံဖွင့်လာခြင်းဖြစ်သည်စောတူတူကဦးစောဆန်ခင်မြင်တွေ့ရန်အတွက်အိတ်ထဲမှဆင်ဆွဲပြီးလေကိုထုတ်ယူကြည့်နေလိုက်သည်ဘီကလေးမှာကင်နီရီပုံများနှင့်ပုံဖော်ထားသည်မှာလက်ရမြောက်လာသည်ဦးစောဆန်ခင်၏မျက်လုံးများမှာအယောင်တစ်မျိုးပြောင်းသွားသည်ဟုထင်ရသည်လူလေးဒီဘီကိုဘုရားရရလေနူနာတဦးစေးကမှကြံခဲ့တာပါဦးစောဆန်ခင်မှာသူ့လက်ထဲကဘီလေးကိုယူ၍အသေးချကြည့်နေသည်ထို့နောက်ဒါနန်းကြမုံရဲ့စင်ဆွဲပြီးလေးပဲလူလေးထိန်တော်ရွာအပြန်မှာကြာကြံခဲ့တယ်လို့မင်းမေမသိကြပြောဘူးတယ်ဗျာအဖဦးစောဆန်ခင်စကားများကိုသူတအံ့တအော်ဖြစ်သွားသည်သူကြားသိထားသမျှသူငယ်စဉ်ကအဖြစ်အပျက်တွေကိုသိကျင်လာမိသည်ကျွန်တော်ငယ်စဉ်အကြောင်းတွေကိုပြောပြပါလားအဖရဲ့အဖကိုမေးပေမဲ့လည်းအဖကမပြောဘူးသူစိတ်မကောင်းဖြစ်နေမှာဆိုလို့ကျွန်တော်လည်းမမေးဖြစ်တော့တာနိုင်ခင်လေးမှာသူတို့စကားများကိုစိတ်ဝင်တစားရှိနေသည်အေးလေလူလေးလည်းအရွယ်ရောက်လာပြီဆိုတော့သိကြမှာပဲအဖပြောပြပါမယ်အဖြစ်ကဒီလိုလူလေးရဲ့ဦးစောဆန်ခင်ကဟိုးအဝေးတနေရာသို့လှမ်းမြော်ကြည့်နေရင်ကမျက်လုံးများရီဝေးမှုန်မိုင်းလာသည်စောတူတူကြီးဖခင်ဦးစောမန်းဝင်းနှင့်မိခင်ဒေါ်နန်းကြောင်မောင်တို့မှတရွာနှင့်တရွာလူကြီးချင်းမိဘချင်းကပေးစား၍ယူခဲ့ကြသူများဖြစ်ကြသည်စောတူတူ3နှစ်သားအရွယ်ခန့်တွင်နှစ်ဖက်မိဘများကိုအကြောင်းပြ၍လင်မယားချင်းကြောက်ကစားဖြစ်ရာကဒေါ်နန်းကြောင်မောင်မှထိန်တော်ရွာသို့ပြန်သွားခဲ့သည်ထိန်တော်ရွာတွင်ဦးစောမန်းဝင်းကိုရွာလုံးအရွယ်တိုက်ပြီးတော့နေရာကနေဒေါ်နန်းကြောင်မောင်မှငယ်ရီးစားဖြစ်ခဲ့မှုတဲ့တင်ထုံးဆိုတဲ့သူနဲ့မြို့ပေါ်သို့ခိုးရလိုက်ပြေးသွားခဲ့သည်တိတ်မကြလိုက်မိန်းကလေးတဦးမေးပြီးတဲ့နောက်ဒေါ်နန်းကြောင်မောင်မှထိန်တော်ရွာသို့ပြန်ရောက်လာခဲ့သည်ဦးတင်ထွန်းကသမီးကလေးနှင့်အတူမြို့ပေါ်တွင်ကျန်ရစ်ခဲ့သည်10နှစ်ခန့်ကြာသောအခါဦးစောမန်းဝင်းကသူမကိုမြိုင်သားရသို့ပြန်ခေါ်လာခဲ့သည်ထိုစီဆွဲပြီးလေးမှာဦးတင်ထွန်းကဦးစောမန်းဝင်းနှင့်ဒေါ်နန်းကြောင်မောင်တို့၏မင်္ဂလာဆောင်ရာတွင်လက်ဖွဲ့ခဲ့ပူသောပြီးကလေးဖြစ်သည်ဦးစောမန်းဝင်းနှင့်ဒေါ်နန်းကြောင်မောင်တို့ပြန်လည်ပြီးတော့ပေါင်းတင်နေခြင်းတွင်ဦးတင်ထွန်းမှနှင်းမြောက်ဆိုသောသမီးကလေးနှင့်အတူထိန်တော်ရွာသို့ပြန်လာပြီးအခြေချနေထိုင်လာခဲ့သည်မြိုင်သားရရွာမှာထိန်တော်ရွာနှင့်အတန်ငယ်အဆက်အသွယ်ပြတ်သွားခဲ့ရသည်ထိုအကြောင်းအရာများကိုစောတူတူအရွယ်ရောက်လာသည့်အထိမိသူကမှမပြောဘဲနဲ့ရင်ငုံနှုတ်ပိတ်နေခဲ့ကြသည်စောတူတူရန်ကုန်စေတက္ကသိုလ်၌ပညာသင်နေစမှာပင်နှင်းမြတော်မိသားစုလေးမှာလေးစင်သမောင်းတိုက်သည့်အထဲမှာပါသွားပြီးမိသားစုလိုက်ဆုံးပါသွားခြင်းဖြစ်သည်ဦးစောဆန်ခင်မှာစောတူတူကိုအကြောင်းဆောင်ရှင်းပြနေရင်ကမျက်ဝန်းအိမ်မှာစိုးလက်တောက်ပါ၍လာခဲ့သည်ဒါဆိုရင်ကျွန်တော်မှညီမလေးတယောက်ရှိခဲ့တာပေါ့သူ၏အတန်မှလည်းအတန်ငယ်ပင်တုံရင်နေလေသည်ဟုတ်တယ်လူလေးထိန်တော့မှမိသားစုလိုက်ဆုံးသွားကြတာမင်းညီမလေးပါသွားတယ်ဟမ်စောတူတူရှင်နဲ့လိုက်လဲလဲပင်ခံစားနေရသည်ပိုးထီ၍လာပြသောမိန်းကလေးမျက်ဝန်းကိုသူအမှတ်ရနေသည်ထိန်တော့ရာတွင်နှင်းမြဆိုသောအမည်နှင့်မိန်းကလေးဘယ်နှဦးရှိသလဲလို့သူသိကျင်လာသည်စင်ဆွဲပြီးကလေးကရောတိုက်ဆိုင်မှုများလားဆရာဝန်တူအနေဖြင့်ဆေးပညာဘွဲကိုရယူခဲ့သောစောတူတူမှာအဖြစ်အပျက်များကိုယုံရမလို့မယုံရလို့ဖြစ်နေတော့သည်တေးကြမှုကသူကိုယ်တိုင်တွေ့ကြုံခံစားနေရခြင်းပင်ဖြစ်သည်တနေ့နေ့တွင်အပြေမှန်ကိုတွေ့အောင်ရှာမည်ဟုစဉ်းစားနေသည်
စောတူတူနှင့်နန်းခင်လေးတို့မင်္ဂလာဆောင်ကျွေးပွဲကိုအိမ်၌ပင်တန်ဃာတော်များပင်ဖက်၍ကျင်းပကြသည်စွန်းအနုမောဒနာများနာကြားကြပြီးတဲ့နောက်မှာတော့စောတူတူနှင့်နန်းခင်လေးတို့မှာဒေါ်နန်းကြာမုံနှင့်နှင်းမြတို့မိသားစုအပါအဝင်မကျွတ်လွတ်သူများရှိလျင်တာရုခေါ်နိုင်ကြဖို့အတွက်အလူဒါနာတို့ကိုအများပေးဝေကြသည်ထူကြသည်မှာထိုည၌ပင်အိမ်ခေါင်မိုးပေါ်တွင်ညဉ့်ငှက်များမှအိမ်ကိုပက်၍အော်ဟစ်နေကြလေသည်နောက်တနေ့မနက်တွင်စောတူတူမှစာကြည့်စပွဲကုံဤအန်ဆွဲရဲတွင်သူသိမ်းဆဲထားသောဆင်ဆွဲပြီးကလေးကိုကြည့်သောအခါမတွေ့ရတော့ပေသူရှင်ထဲတွင်ကြည်နူးသလိုလိုဝမ်းနဲ့သလိုလိုနှင့်ပင့်သက်ချလိုက်မိလေတော့သည်ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်အများနဲ့ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ပြီးဘေးနားက notification လေးကိုလည်းနှိပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေရှင်နားဆင်အားပေးခဲ့ကြတဲ့ပရိသတ်ဦးကြချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်